อาลุเมญญัตตะตัตตาเรอิริยาบุญญาเนเตยาโกยุติลิสาสวานาจาနိုင်ญาပါบิพะยาရှင်โกรเมญจีเยอลุสันดะโตติปิพะยาทารอมุเกเรธรรมคันธาโตตุยโกสยาติบิรพะยาရှင်เยกุสเลรอภิเน ထိုးထိုးတွင်ခန္ဓာညာရောက်တစ္ဆာဆက်အောင်ဆုံးမသွားခဲ့တဲ့ကျေးဇူးတော်ရှင်အေကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးသာဂိတမြို့အောင်ဆက်ချာမိုးကုတ်ဝိပဿနာဓမ္မရိတ်တာကြီးဤဦးစီးပရာဏနာယကဖြစ်တော်မူသော เอกมหากัมมธานาสริยโพธิสิทธิ์โตยะเสยารอบัตตันตวิมลบุฑฑีရံကုန်မြို့မိုးကုတ်ဝိပဿနာဇဏိတာရာမចောင်းတိုက်ကြီးဤဦးစီးပရာဏနာယကဖြစ်တော်မူသောเอกมหากัมมธานาสริยโพธิสิทธิ์โตยะเสยารอบัตตันต สนิทาลิงการะอสาสิโตเสียรพระยาตุอิอุปนิทยะกูขันอยู่ละเยบวชทันตระอเสสกะอมิยภะสวยมิวญีโกมองนะมะมะตอบุตุมีติมะชิจะลีกงโตนกุละมาตานกุละปิดามีหองพะหองสวยหองมิวหอง อาลุนโตเตยานาปริตตะปองตรกองโตอาผู้เจญญาญัมมีตะมะปะไตสะตะมุบะติสสา 4 ထုတ်တံတရားတော်ပါပါပါဒီနေ့တော့ပါဝေယကထုတ်တံနဲ့ဂျေစုပြုပါမယ်ပါပါပါဘုရားဒါထုတ်တံပါလေပါဝေယကထုတ်တံပါဘုရားဘုရားရှင်ကိုရောမြတ်ကြီးကတတ္တဝါတွေ30တပုန်ဤဟူသောညွန်အိုင်ကြီးထဲမှာငါးပြာအာယုံကာမဂုဏ်တွေခံစားရင်း ਨੇ กิเลสตาญญ์พั่วแท้มานิเนรากูตี่รอหมู่เมียนรอหมู่โลอัปปมาทะระตาโหฏะตะสิทธามนุรคถาอัปปมาทะระตาโหฏะตะสิทธามนุรคถาทุกขะอุตระตะตันนังปิงเกตันโนวะกงสะรอ เอกวิญญาณโนญาโอเจตารุอัปปมาราระตะมะเมมะละย่อมะป่อมะตันตติปะทันเตยานัยเปาะบ้ามุลโยจะกงนีหอฏะผิดจะกงโลตะสิทธังโหอายุติอายุปีกงลั่วสั่นมิมิอิเสยไหงโกอนุระคะทังวิปัตตนาเตยาจิจังปวายุยินบ้าอองส่องช่องจะกงโลยะถาอุปมาปงสุบัลลุนิหุมูกาปิงเกลุยันเขเขญญ์พั่วแท้ไหนตันโนลุ่ลิญุ่ลิจุนนิ่ฤณีโตกงเสรอปาวิยะกะนามะโพธิ์อาอิยุงนิสินโหจีติ ทุกขจุลุโพอะด้วยแขกแขปิดองชุญญ์เปียงมาอัตตานังมิมิโกโกอุตรติอีวาอาตนจูกงจ่อองนุฏตะเกตุเอวันตถะปะมาทายุโทอะตุโตเมปิติญจิตตาจิตตมิโตทีแลเว ทุกขจุลุโพอะด้วยแขกแขปิดองกิเลสาริหุตอญญ์เปียงมาอัตตานังมิมิโกโกอุตรถะอามันทุ่ลเยนุ่ถ้วยจะกงโลอุตรถะวิปัตตนาเตยาญญ์อาตงปิตะอากงกายงถ้วยเลเย
Gong Aten Mi Ma Nidure, Khi Ma Angu Kanta Pedo, Lan De Do Mung Nai Ya Si Gong Dadi. Chena Chena Mido Ngapya Ayong Kama Gungdwe Ne Pyo Piro Mani Javane Thati Patandiyya Kuro Gungdaya Ne Pyo Bambwe Leo Java Tantawari Ale Miyato Apya Ayong Ava Kama Gungdaya Ne Pyo Bani Ramyare Pane Pyo Bani Ramyare ยุบายุงเนี่ยเปียวมุ่ยหนีเดตัตตายุงเนี่ยเปียวมุ่ยหนีเดขันธายุงเนี่ยเปียวมุ่ยหนีเดราตายุงเนี่ยเปียวมุ่ยหนีเดพุทธบายุงเนี่ยเปียวมุ่ยพี่รอหนีดามะเหมียวล่ะเหมียวเอตะตันตระลงเนี่ยไอ้อายุ 5 ကာမဂုံတရားနောက်ပဲလိုက်နေကြတော့ရှိသေးတယ်မှန်ပါဗျာဒါကောင်တရားနဲ့မမွေ့ပဲနဲ့ကာမဂုံတရားနဲ့မွေ့လျော်ပျော်ပိုင်နေရင်တော့ဒကာကြီးတွေဒကာမကြီးတွေညှို့နစ်ပြီးတော့သေးတဲ့အဖြစ်မျိုးကြုံလိမ့်မယ်မှန်ပါဗျာအယုံ၅ပါးကာမဂုံတရားနောက်ကိုလိုက်နေမယ်ဆိုရင်ဒီတိုင်းနေမှာလားကိလေသာဘွဲ့ကျွန်နေမှာလား ဘုံပဲနီးအပြင်ကျွန်တလေးလို့မေးတော့သူတော်ကောင်းတို့မှာမျက်စီဆိုတာမရှိဘူးလားမရှိပါဘူးအဲ့ဒီမျက်စီရှိတော့အစင်းယူပါယုံလေးတစ်ခုကိုမြင်ပြီးဆိုကြပါစို့ဟာလေးမြင်လဲမြင်ပါယုံပါဘုရားအစင်းယူပါယုံလေးမြင်တော့မြင်ယုံနေမပြီးဘူးသူတော်ကောင်းတို့ကမြင်ပြီးရင်ခင်ပလိုက်တာမြင်ပြီးရင်ပါလေ ခင်နာဘုသူပါလေခင်နာပါဗျာခန္ဓာဆိုတာတခြားလားကိလေသာတရားလားကိလေသာတရားပါဗျာကိလေသာတရားကိုမြတ်စွာဘုရားတခြားဟောသလားဘွဲ့လို့ဟောသလားဘွဲ့လို့ဟောပါဗျာအဲ့ဒါကိလေသာဘွဲ့ထဲကျွံသွားတာပေါ့ဘယ်ထဲကျွံသွားကိလေသာဘွဲ့ထဲကျွံသွားပါဗျာအကခင်ပြီးရင်ဒီတိုင်းမနေဘူးဒီအာယုံလေးမျက်စီတွေကထွက်ကူမမထွက်ပါဘူးဆိုတော့မဆွဲလန်းဦးလားဆွဲလန်းမလားဆွဲလန်းတာဘုသူပါလေ ဥပါရံဆိုတာတခြားလားကိလေသာတရားလားကိလေသာတရားပါဗျာဘယ်ထဲမှာမကျုံလားကျုံသွားပါဘူးပါဗျာယူပါယုံတော့လိုင်းရင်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 နဲ့ကိလေသာဘွဲ့ကျုံပါဗျာကျုံတာတဘောရဲလားနောက်နောက်ကဘဝတိုင်းမနစ်ခဲ့ဘူးလားနစ်ခဲ့ဘူးပါဗျာစဉ်းစားတော့ဒကာကြီးဒီဒကာမကြီး အဲ့ဒီအာယုံလေးဆွဲလာလို့မကဆွဲလာနဲ့အခါကျတော့အဲ့ဒီအာယုံနောက်ကိုကောက်ကောက်ပါအောင်မလိုက်ဘူးလားလိုက်လိုက်သွားတာဘသူပါလေခန္ဓာပါပါဘုရားကာယကံနဲ့လိုက်သွားတယ်ဝစီကံနဲ့ဒီအာယုံလေးမရရအောင်ပြောတယ်ဆိုတယ်စိတ်ထင်းရလဲပဲရအောင်ဘယ်လိုအားထုတ်ရပါမလဲလို့ရမှာပါဘုရားကြံကြည့်ရဲဆိုတော့ကံလေးမမြောက်ဘူးလားမြောက် အေးတဏှာဥပါဒံကံဆိုတာကိလေသာတရားတွေလေမှန်ပါဗျာကံဆိုတာလဲတဏှာတနုပါဒံတဏှာအုပ်ချုပ်တဲ့ကံလို့ဆိုခြင်းကြောင့်ကိလေသာတွေပဲထည့်ပြီးတော့ရောပြောလိုက်ရမှန်ပါဗျာအဲ့ဒီဘွက်ထဲမှာနေပြီးတော့သေလိုက်တဲ့အခါကျတော့ကာမဘဝဘေစရာမှန်ပါဗျာဘာသာတိဖြစ်ဖို့များမှန်ပါဗျာအပယ်လေးပါးထဲမှာမြုပ်ဘူးမှန်ပါဗျာ အားဖြင့်အာယုံကာမဂုဏ်တော့မလိုက်လို့လားလိုက်လို့မလိုက်ပါဘူးဗျာလိုက်တော့ကိလေသာပွက်တဲ့မနစ်ဘူးလားနေတယ်မနစ်ပါဘူးဗျာအဲ့ဒီပွက်တဲ့နစ်ပြီးသေးလိုက်တော့ကာမဘဝပိစယမနစ်ပါဘူးဗျာဘာသာတိဖြစ်ဖို့များမနစ်ပါဘူးဗျာငါအာယုံပင်အစုခင်မှုနှင့်နေကုန်နေရခုမေဘုံလိုတွေ့မှကြုံဆက်ခံ ပဲလေးဝါသောကဘုံမှာမျိုးရယုံရှိတော်ကမှာငါအာယုံပင်အစုယောဂီတို့ကဒီအာယုံ၅ပါးကာမဂုဏ်တရားနောက်ကို
ငန်းငန်းတဲ့လိုက်နေကြတာအရိယာသူတော်ကောင်းတို့ရဲ့အမြင်နဲ့ဆင်ញင်ကြည့်မယ်ဆိုရင်မစင်ခဲ့လို့ယွန်စရာကောင်းတဲ့အာယုံ၅ပါးကာမဂုဏ်ဘုရားတဲ့ဗျာဟုတ်ရဲ့လားအဲကြောင့်ငါအာယုံဘင်းအစုခင်မှုနှင့်နေကုန်ဒီအာယုံတော့လိုက်ခဲ့တာနေရည်ရက်ဒီလာရည်နှစ်ဒီဘဝရည်များခဲ့ပါပြီဗျာဟုတ်ခဲ့လားဘဝရည်ရည်တွက်ပြပါဆိုလို့ရနိုင်ပါ့မလားမရနိုင်ပါဘူးဗျာနှစ်ဒီရည်တွက်ပြပါဆိုလို့ရနိုင်ပါ့မလားမရနိုင်ပါဘူးဗျာလာရည်ရည်တွက်ပြပါဆိုလို့ရနိုင်ပါ့မလားမရနိုင်ပါဘူးဗျာရက်ဒီရည်တွက်ပြပါဆိုလို့ရနိုင်ပါ့မလားဒါဖြင့်အာယုံ၅ပါးကာမဂုဏ်တရားနောက်ကောက်ကောက်ပေါအောင်လိုက်ခဲ့တာကြာပါပေါ့လားဗျာဒီနောက်လိုက်နေတယ်ဆိုတော့ရိုးရိုးလားဘွက်ထဲနေနေတာလားဒီတိုင်းသာနေသေးရင်တော့အတော်အယုံဆိုးသွားမယ်အတောင်ကျိုးတဲ့ဂျိုးရာဦးကြီးညောင်းအိမ်ထဲမှာမတက်နိုင်မဲ့အစာစားရင်အသေးဆုံးနဲ့တရားတယ်လို့ကိုကျိုးနေမယ်ဟုတ်ရဲ့လားငါအာယုံဘဲစုခင်မှုနှင့်နေကုန်နေရခုမေဘုံလိုတွေ့မကြုံစက္ခံသူတော်ကောင်းတရားတွေမေ့ပြီးတော့အာယုံ၅ပါးကာမကောင်တရားနောက်ကြည့်ပဲသေးသေးမင်းမင်းလိုက်တနေ့လာလေตาရေပြောပါပြောပါဒါကများတို့လုံနေကြအလုံးပါဘုန်းကြီးလုံတဲ့အလုံးမဟုတ်ပါဘူးဟုတ်လားနောက်တနေ့လာလေตาရေနောက်တနေ့လာလေကာယသမီးရေးစွာရေကာယသမီးရေးစီပွားရေးဆိုတာကမြန်မာလူရွာစကားရစကားနဲ့ပြောတာပဋိစ္စသမုပ္ပါဒ်နဲ့ပြောရင်သုံးွယ်ထဲကတဏှာဥပါဒံကာမဘောပြန်ပြောကြည့်ပါဦးတဏှာဥပါဒံကာမဘောအဲ့ဒါခိလေသာဘွယ်ထဲနေတာပေါ့ဟုတ်ရဲ့လားငါအာယုံဘဲစုခင်မှုနဲ့နေကုန်နေရခုမေဘုံလိုတွေ့မကြုံစက္ခံပယ်လေးဝါတော့ကဘုံမှာမျိုးရယုံရှိတော့ကမန်းဒီတိုင်းနာနေပြီးသေရင်တော့အပယ်လေးဘုံဒကာကြီးတွေအပယ်လေးပါတယ်မျိုးသွားတော့မှာမှန်ပါပါဘုရားဟုတ်တယ်မဟုတ်လားမှန်ပါဘုရားဒါပြဒီတိုင်းအမျိုးခံတော့မှာလားမှန်ပါဘုရားဒီတိုင်းအမျိုးခံတော့မှာလားငါအာယုံဘဲစုခင်မှုနဲ့နေကုန်နေရခုမေဘုံလိုတွေ့မကြုံစက္ခံပယ်လေးဝါတော့ကဘုံမှာမျိုးရယုံရှိတော့ကမန်းခွင့်သာခိုက်ကမမလိုက်ချင်းလျင်အမိုက်နေပြီရှိသေးလေလေလားဒီချိန်ဒီခါအခွင့်သာနေဒီကိလေသာညွန်ပွဲတဲ့ကရုန်းတက်ဖို့အတွက်အခွင့်အရေးတွေမတော်ဘူးလားတာမှန်ပါပါဘုရားဘုရားသာသနာတော်မြတ်ကြီးနဲ့မကြုံဘူးလားကြုံမှန်ပါပါဘုရားကိုယ်လဲသာသနာတွင်လူဖြစ်မရဘူးလားရမှန်ပါပါဘုရားသစ္စာတရားဟောတတ်ပြောတတ်တဲ့ဆရာကောင်းသမားကောင်းတွေနဲ့လည်းမကြုံဘူးလားကြုံမှန်ပါပါဘုရားကိုယ်မှလဲသစ္စာတရားထောင်နိုင်တဲ့ဉာဏ်နာမပေါဘူးလားပါမှန်ပါပါဘုရားဒါလူရေးကြူရေးဘဝမှန်ပါပါဘုရားဒီတဲ့ကောင်းစရာအခွင့်အရေးကမရှိဘူးအဲ့ဒါကိုမှဒကာကြီးတွေဒကာမကြီးတွေကဟုတ်လားအေးလွတ်လန်းကျွတ်လန်းကိုမလိုက်သေးဘူးဆိုရင်တော့ဖျားရှင်းကြတော့ရမှာမဟုတ်တော့ဘူး။ဒါကြောင့်ခွင့်သာဆဲခွင့်သာခိုက်ကမမလိုက်ချင်းလျေအမိုက်နင်းပြင်းရှိသေးလေလိမ့်လားခွင့်သာဒုံကမမယုံချင်းလျေအရှုံးနင်းပြင်းရှိသေးလေလိမ့်လားဒီချိန်ဒီခါယုံဖို့တက်ဖို့အခွင့်အရေးပဲမှန်ပါပါဘုရားဟုတ်ရဲ့လားမှန်ပါပါဘုရားအခုဆရာတော်ဘုရားကြီးကစကံပွဲဒီတရားစကံပွဲဒီတလဆယ်ရစကံပွဲနှစ်ကြိမ်နှစ်ကြိမ်မပြတ်မကွက်ဆက်ဆက်ခြင်းပါပေးနေတာယောဂီတို့ဆွဲတင်နေတာမှန်ပါပါဘုရားဟင်မှန်ပါပါဆွဲတင်နေတယ်အဲ့ဒါတော့ခင်ဗျားတို့ကလည်းမလိုက်ရှင်မှုပေကပ်ပေကပ်လေကံလေကံနဲ့ဟင်ဒါငေရတာနဲ့သမီငေရတာနဲ့ပစ္စည်းငေရတာနဲ့အယောင်ငေရတာနဲ့အဝယ်ငေရတာနဲ့အလုံးငေရတာနဲ့အကင်ငေရတာမှန်ပါတယ်ဗျာခွင့်သာခိုက်ကမမလိုက်ချင်းလည်း
အမိုက်နဲ့ပြင်းရှိသေးလေလိမ့်လားဒါအခွင့်သားနေတာပဲအခွင့်အရေးဆိုတာနှစ်ခါမရဘူးနော်ကဲမဲမမဲဆရာနဲ့လည်းတွေ့နေပြီကိုမလဲဂျမအေးလေးကောင်ကိုရုပ်ကိုသင်နေတဲ့အခြေအနေလေးဒါကမှငါကြီးတွေကမာကြီးတွေကနေရွှေညာရွှေဟမ်အဲ့တို့ကခင်ဗျားတို့ရည်ရည်ရောင်ရောင်လုပ်နေရင်တော့ကဲတဲ့ပုဂ္ဂိုလ်ဟာအကျိုးထုမှာမဟုတ်ဘူးဗျာခွင့်သာခိုက်ကမမလိုက်ချင်းလည်းရင်အမိုက်နည်းပြည့်စီသေးလေလိမ့်လားခွင့်သာဒုံကမမယုံရင်လည်းရင်အရှုံးနည်းပြည့်စီသေးလေလိမ့်လားခွင့်သာဆဲကမမခဲခြင်းလည်းရင်အလွဲနှင်းပြင်းရှိသေးလေလိမ့်လားလို့ပညာရှိတွေဆုံးမတဲ့တကလကားမလုံးလိုက်ပါနဲ့ဗျာဟင်ဟေးမသားဖို့သိကောင်းပါတယ်တဲ့ဟာအယုံပင်အစုခင်မှုနှင်းနေကုန်နေရခုမေဘုံလိုတွေ့မှကြုံစခန်းပဲလေးဝသောကဘုံမှာညောရယုံရှိတော့ကမန်းခွင့်သာခိုက်ကမမလိုက်ချင်းလည်းရင်အမိုက်နည်းပြင်းရှိသေးလေလိမ့်လားခွင့်သာဒုံကမမယုံချင်းလည်းရင်အရှုံးနည်းပြင်းရှိသေးလေလိမ့်လားခွင့်သာဆဲကမမခဲချင်းလည်းရင်အလွဲနည်းပြင်းရှိသေးလေလိမ့်လားလို့ကိုဆုံးမပေးရမှာနော်ဟေးဒီလိုခွင်ကောင်းခါကောင်းကြီးတွေကျုံပါရဲ့သားနဲ့မင်းဒီလိုအခွင့်အရေးတွေလက်လွတ်ဆုံးဆုံးခံလိုက်တယ်ဆိုရင်မင်းနဲ့မိုက်တဲ့ပုဂ္ဂိုလ်လောကကြီးရှိအောင်တော့မလားဒီလိုနော်ဒါကြောင့်ဘုရားကိုယ်တော်မြတ်ကြီးကလည်းပဲဘေကဝေယံတို့မြာဟုစေတ္တာတို့အပမာရရတမမေမလျော့မပေါ်မတံတတိပဒံတရား၌ပျော်ပါမွေ့လျော်ကြကုန်သည်ဟောထဖြစ်ကြကုန်တော်သာစိတ်တဟွာယုံတရားယုံပြေကုံလွှာဆိုင်မိမိစေရင်ကိုအနုရခတာဝိပဿနာတရားကြည်ကြံပွား၍ယင်ပါအောင်ဆောင်းလျှောက်ကြကုန်တော်ဘုထုဇဉ်စိတ်ဆိုတာဟာစေရင်စိတ်မှန်ဘုထုဇဉ်စိတ်ကဘယ်လိုလဲစေရင်စိတ်မှန်ပါဗျာအရိယသူတော်ကောင်းတို့ရဲ့စိတ်ကတော့ယင်ကြည်ပိသားစိတ်ဘုရူဇင်စိတ်ရိုင်းသလားမရိုင်းသလားမိုက်သလားမမိုက်သလားပါပသမိန်ရမတိမနောမနောဘုသူဇေသူရဲ့စိတ်သည်ပါပသမိန်မကောင်းမှု၌ရမတိမွေ့လျော်ပျော်ပိုက်တာများ၏ဘုရူဇင်စိတ်ဟာဘယ်မှာပျော်များဒါရိုင်းလို့မိုက်လို့ပေါ့ဘုရူဇင်စိတ်ကယူပါယုံနဲ့ပြောခြင်းမွေခြင်းနဲ့ဟုတ်လားသဒ္ဓါယုံနဲ့ပြောခြင်းပါခြင်းနဲ့ခန္ဓာယုံနဲ့ပြောခြင်းပါခြင်းနဲ့ယသယုံနဲ့ပြောခြင်းပါခြင်းနဲ့ဖုဒ္ဓဘာယုံနဲ့ပြောခြင်းပါခြင်းနဲ့အရိယသူတော်ကောင်းတို့ရဲ့စိတ်ကတော့သူတော်ကောင်းတရားနဲ့ပြောပါတယ်ဒီတော့တခါကြီးဒီတခါမကြီးဒီလက်သူတော်ကောင်းတရားနဲ့ပြောပါတဲ့အချိန်အရိယသူတော်ကောင်းစိတ်ဖြစ်တာပေါ့ဗျာဟုတ်တယ်မဟုတ်လားဟေးကုသဇင်စိတ်ကတော့မိုက်တယ်ရိုက်တယ်ဗျာခင်ဗျားတို့ဉာဏ်နဲ့တော့တတိဝိရိယသမာဓိပညာတွေမှနေနဲ့မှမဆုံးမပေးနိုင်ဘူးဆိုရင်တော့ရိုက်ဉာဏ်နိုင်ရိုက်မိုက်ချင်နိုင်မိုက်ပါပါဗျာရိုက်ဉာဏ်နိုင်ရိုက်မိုက်ချင်နိုင်မိုက်လေရင်တော့လူမိုက်တို့ရဲ့သွားရလမ်းကြောင်းတိုင်းသုတိမနေသေလွန်ဒီရဲ့အချမ်းမဲမှာကာယတာပေတာပရမရဏဒုက္ခတိဝိနိဘာတနိရယံဥပပိစတိကာယတာခန္ဓာကိုယ်ဤဘေရာပျက်စီးခြင်းကြောင့်မရဏသေပြီဒီမှပရဏောက်ကလာ၌အပါယချမ်းသာကင်းတော်ဒုက္ခတိမ်မကောင်းမှုတုစရိုက်တမ္မာတို့ရဲ့သွားရလမ်းကြောင်းဖြစ်သောဝိနိဘာတံပျက်စီးပေကြာရောက်ရာဖြစ်သောဏိရယငရဲသို့ဥပပိစတိကဲ့ရောက်ရာလေတော့ဤဟုတ်ရဲ့လားမှန်ပါပါလူမိုက်တို့ရဲ့သွားရလမ်းကြောင်းတိုင်းမသွားဘူးလားသွားဟေးစိတ်ရင်းစိတ်မိုက်ပါတဲ့ပုထုဇဉ်စိတ်ဆိုတာလေမှန်ပါဗျာဟေးဒကကြီးတွေဒကမကြီးတွေသူတော်ကောင်းတရားအာထုတ်တဲ့နေရာနဲ့ပွဲလန်းသဘင်ပွဲပွဲလန်းသဘင်ကျင်းပါတဲ့နေရာအဲ့ဒါလေးတွေထောက်ဆကြည့်ရင်လည်းသိတာပဲနော်မှန်ပါဗျာ
ဟိုးနေတို့ဆရာတော်ဘုရားကြီးတို့များဆုံးမတယ်ရုပ်ရှင်သာဘွဲ့မဲမဲမောင်မောင်သူတဲ့ငါသွားရှင်နာရောက်မကြောက်မချက်မျက်ခွေပြောင်းပြောင်းတန်ကောင်းချင်းအလင်းမငိုက်ပေါင်းဆရာတော်ကြီးဆုံးမတယ်ရုပ်ရှင်သာဘွဲ့များကြတော့မဲတာလဲမကြောက်ဘူးမောင်တာလဲမွေလဲမကြောက်ခင်းလဲမကြောက်ပါဘူးခင်ဗျာမိုးရွာရွာနေဘူးပြောခြင်းပါခြင်းနဲ့စိတ်ကသိအကောင်းနေတော့တခါတည်းသွားတာပဲငါအရွယ်ကအသက်ကြီးပြီးဟဲ့60ကျော်80ခေါင်းယူဆွဲယူဖြစ်နေပြီးဟဲ့ဒီလမ်းဒီစခန်းနဲ့ငါအရွယ်မတော်မလားလို့လဲမသိခြင်းဘူးတခါတည်းမှာပဲခေါင်းယူဆွဲယူနဲ့သွားပြီးတော့တဟိတဟာဟာနဲ့ပျော်ပါနေဟုတ်ကဲ့လားအေးပွဲလမ်းသဘင်များဆိုရင်တခါတည်းမှာပဲအေးစောစောစီးစီးကနေရာများသွားခင်းလို့ပါဆောင်ပေးပြီးတော့ဖျားလေးပါလေးများဝယ်လို့ပါပါဟုတ်ပြီလားပါပါတရားပွဲများလာပြီးတော့နေရာဥထတာဖျားခင်းထတာတခါမှမတွေ့ဘူးပါဘူးဗျာဟင်ရုပ်ရှင်စားပွဲမဲမဲမောင်မောင်သူ့ရဲ့ငါသွားရှင်နာရောက်မဲလူရဲ့ဗျာပါပါမကြောက်မရှဲမျက်ခွေပြောင်းပြောင်းတန်ကောင်းချင်းအလင်းမငိုက်ပေါင်းဥပုသ်ဆောင်သွားတရားနာတော်ဖိတ်ဆုံးတော်နာတော်ကြာကမြောအမေဒီလိုဗျာဥပုသ်ဆောင်သွားတရားနာတော်ဖိတ်ဆုံးတော်နာတော်ကြာကမြောမြတ်တော်စင်လိုဟောင်းရင်အိပ်ပျော်တရားဆုံးတုံးလုံးဆက်တော်ခေါ်တောင်းရော်လားဗျာဘာဘသမေရမတိမနောမနောပုထုဇဉ်တို့ရဲ့စိတ်တိပါပသမိမကောင်းမှုနဲ့ဓမ္မတိမွေလျော်ပျော်ပိုက်တာများဤအဲ့ဒီစိတ်ရိုင်းစိတ်မိုက်ကိုဝိပဿနာဉာဏ်လေးနဲ့ယင်ပါအောင်ဆုံးမပေးရမေဓမ္မကိလေသာပွက်ကျွန်တဲ့ဆင်းရဲဒုက္ခမှလွတ်မြောက်ပြီးတော့နိဗ္ဗာန်ဓိဟူသောကြီးကုန်းထက်တက်သွားမှာပဲဟုတ်ရဲ့လားအဲကြောင့်ဘုရားကိုရောမြတ်ကြီးကဘေကဝေယံတို့မြာဝချေသားတို့အပမာရရတမမေမလျော့မပေါ်မတံတတိပဌံတရား၌ပျော်ပါမွေလျော်ကြကုန်သည်ဟောထဖြစ်ကြကုန်လောသစိတ်တဟောယုံတရားယုံပြေကုန်လွှားဆိုင်မိမိစိတ်ဟိုင်းကိုအနုရကတံဝိပဿနာတရားကြည်ကြံပွား၍ယင်ပါအောင်ဆောင်းရှောင်းကြကုန်လောယထာဥပမာပုံစိုးဘလုံးဤဟူမူကားပင်ကေလူရန်ခက်ခဲညွန်ဘွဲ့ထဲ၌တန်တော်လှုပ်လေမြုပ်လေကျွန်းဤွေနေတော်ဂုံကေဩပဝေယကနာမဘောထင်အာအေယုံဤဆင်ဦးကြီးသည်ဒုက္ခကျွလို့ဘုအတွက်ခက်ခဲပြီးတော်ရှင်ညွန်ပြောင်းမှာအတ္တနာမိမိကိုယ်ကိုဩဒရတိဤဝါအာသွန်ကျိုးကုန်ကျော်အောင်နှုတ်တကဲ့သို့ဧဝံတထပမထာယူထိုအတုတုံမေပိသင်ချင်သာจิตမိတို့သည်လည်းပဲဒုက္ခကျွလို့ဘူအတွက်ခက်ခဲပြီးတောင်းကိလေသာတိဟူသောညွန်ပြောင်းမှအတ္တနာမိမိကိုယ်ကိုဟုတ်တရထအာမန်ထုတ်လျက်နှုတ်ထွက်ကြကုန်လောဟုတ်တရထဝိပဿနာတရားဉာဏ်အသုံးပြီးသာကုန်းကယုံထွက်လည်းရဲ့ကုန်းအထမြေမှာနှစ်တူတဲ့ခေမငူကန်တဖက်သူလမ်းတက်တော်မူနိုင်ကြစေကုန်တည်းဒီကဲ့သို့သောတရားဒေသနာတော်မြတ်ကိုဘုရားရှင်ကိုယ်တော်မြတ်ပေရဘေရီတာသတင်းသုံးတော်မူစဉ်ကာလဘယ်ပုဂ္ဂိုလ်များအကြောင်းထားလို့ဟောကြားတော်မူခဲ့ပါသလဲဆိုတော့အပမာဒရတာတိဣမန္ဓမ္မဒေသနံသထာဇိတဝနေဝိဟရံတော်ကောတလာရိညောပါဝေယကံနာမဟဋ္ဌိံအာရဗ္ဗကတိတိအပမာဒရတတိအပမာဒရတဤသို့ဆရှိသောဤမဓမ္မဒေသနဤဓမ္မကထာဒေသနာတော်မြတ်ကို
Tada luna to say aso tadadi. Zeta wani zeto yamong dari jau nai. We are ando ya bata lili nyanyi shwem pion dari dono muze. Kodala renyo kodala minyi I. Bawiyaka nama bawiyaka miyato hati semyong jigo araba ajaong piwi. Kate di gauzwa madwe ho meido muge babi dadi. Abba madha radha sabhyado dhamma gatha titanaro miyako. Piyashin guru miyatao di jimo zirmo shwe jyong kei au muleyo sambyoro muziyaka. Kodala mingi ye bhavuyaka amiyare simyongji jazigo ajyong thabiro hojaro mugebadi. Kodala bishimbaye mimya jima bhavuyaka amiyare simyongji jazi shibadade. Baji jazi shi. Sinji ye name bhenne khoja bale. Bhavuyakalu khoja badi re. Tho simyong jiya aimbalale amdama jima la bare. Dune miya shiran simye nari dwa biro taipwe miya taime suye. Taipwe daya gu aungwe daya ya aung tainain badi. Taipwe daya gu. Jira bhaiye mimya jiga. Dugo akwen yere dhudele bebi dhagala sene seyaji khanda. Sente ngokji saubi dhagala jaja nana mwe miu biro tharo. Vaya niya akwen ye pejengu khanyaro senjiga mante piro nevadade. Ame tarai sanle mante dabe no. Tu ayipi pimandi re. Alu taipu daya, aumu daya ya aum badu taina indale. Alu kuyi mimya jiya kuyi dhudale bijengu khanya adale. Subiro mante nirare. Raji de dhagama ji de le dhadibhiwa no. Hey, sinji sura abhyoba taboa khanna panapa. Sinji sura khanna panapa. Khanna yare tatwa manamya ananda riha. Tane jaye di jain ni mala ula ma. Khanna ye niya maga zati biro sara. Sara biro. Yadi. Yadi biro. Ela khanna ye niya ma khanna shonga nire lanjong. Badu khanna ve bibi di lanjonga bibi biro. Badu ma shonga lu maya. Hoela. Pido sini ma khana ya bi daro dani dani dewi wi. Di sini ga piura la ura. Hei owe unya do lebe sin suro ulo uma. Nadi gure kai nain dire manga ma jau. Jai la. Abi ma dani dani dewi wi ne di sini da bi bi piura la ura la. Doha di to simyong ji di Taruna gali ngaywe zinka gala runga Mahabalo jizwa do ashi di hokta wapchi yue Genge runga ro Aakwe malare dhe gombo Aakwe mongta Daikwe dayago Imbatan linyam shala de senjiwe Hoka เอลิญญัญผัลละเปญญัลลัญญาโดเลเปตะนิตะนิตะยุยยุในสินีกาอุปิโรลาเกบาติโตอาทิโทสิญญ์จีติจรุณากาลิงไหยเวเจนกากาลารุงกามหาเบลอจีสวาโดอาศีติหุฏฐวาภิยุยอปรินาตะวาโดตมยีนะอคานัยสราวาตะเวกะบาหะโตสราดิหุโดเลอหงภิ ပါလေတိုက်လေပါလေတိုက်ပါဘုရားယောဂီတို့ခန္ဓာစမ်းကြည့်ငွေ့ငွေ့ကလေးနွေ့နွေ့ကလေးရှိလိမ့်မယ်ရှိပါဘုရားအဲ့ဒါဇရာလေးတိုက်နေတာပါပါဘုရား
သူကဆန်နေပြူအောင်တိုက်တယ်မျက်စိတွေမဝအောင်နားတွေထိုင်အောင်ခါတွေကိုင်အောင်တွားတွေကျိုးအောင်အဲ့ဒါဇရာလေးတိုက်ဟုတ်ရဲ့လားအေးတနေ့တနေ့တရွေ့ရွေ့နဲ့ပြူရာလာအူရာလာအိုးလို့အိုမမသိဘူးတဲ့ဗျာဘသူပါလဲဒီပါအေးပါဆင်ကြီးပါဆင်ကြီးပါဆင်ကြီးဆင်ကြီးအိုးလို့အိုမမသိဟင်အိုးလို့အိုမမသိတာဘသူပါလဲဟေးဆင်ကြီးဆင်ကြီးညမဆင်ကြီးနေအများကြီးဘောတလိုင်းဆံမို့လို့အိုလို့အိုမမသိတာဒကာကြီးတွေကောင်းမှမကောင်းတော်သေးတယ်လို့ပြောရင်ရသေးရဲ့ခင်ဗျားတို့လူသားစင်စစ်ဖြစ်ပါရဲ့သားနဲ့တချို့အိုလို့မှအိုမမသိတာပါခင်ဗျာခန္ဓာကငယ်မူငယ်ရုပ်ပြောက်အိုမူအိုရုပ်ပေါက်ပြီးတော့ဆံကဖြူပြလိုက်တာပါပါခင်ဗျာမင်းအိုပြီးမင်းတတိထားပါပါခင်ဗျာမင်းတတိထားမင်းအိုပြီးအိုပြီးရင်နာနာပြီးရင်ဒီမှာပါပါခင်ဗျာဟုတ်လားဟုတ်ကဲ့ warning ပေးနေတာ first warning ပေးနေတာဟာဒါနမပထမ warning ပေးနေတာအရင်မလုပ်သေးဘူးအဲ့ဒါဆင်းတော့ပြီးတော့ကြွားနေတော့ရှိတယ်ဟင်ခင်ဗျားတို့ဆံပင်ပြူတာဘာတော့ကြွားနေအဲ့ဒါရွာရိုးကိုပေါ့ရှောက်ပြနေဟုတ်လားမျက်စိမုံတော့လဲခင်ဗျားတို့ကမျက်မှန်တက်ပြီးတော့ရွာရိုးကိုပေါ့ရှောက်ပြီးကြွာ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 းနေတကယ်စင်စစ်ကတော့မြန်မာတက်ပြီးလမ်းဆောင်နေတာခင်ဗျားတို့ဂုံရှိတယ်မှတ်မနေနဲ့ကျုပ်ကမ်းပါပြီဗျာလို့လိုက်ကြောညာတာဟုတ်ရဲ့လားဟုတ်ပါဘူးစဉ်းစားပါဦးဒကာကြီးတွေဒကာမကြီးတွေမြန်မာတက်ပြီးရွာထဲရှောက်နေတဲ့ပုဂ္ဂိုလ်ဘာလုပ်တာလဲကျုပ်ကမ်းပါပြီဗျာလို့လိုက်ပြီးကြွားနေကြောညာမောင်းခတ်နေတာဟုတ်ပါဘူးအချို့လဲနှကြက်တက်ပြီးတော့ကျုံနာတော့ကမ်းပါပြီကျုံမှာတော့နှကြက်တက်နေရပါပြီလို့ဒါလိုကြွားတဲ့လိုက်ပြီးတော့ကြောညာတဲ့အတိတ်ပဲရောက်နေတယ်ဒါကိုပဲမြန်မာဂိုင်းကောင်းကောင်းလေးကတ်တက်ရရင်တမျိုးမြောက်ကြောက်မြောက်ကြောက်နှကြက်တက်နိုင်လို့ရှိရင်မင်းဒီနှကြက်ကရှင်မြသေးတာမဟုတ်ဘူးတောင်းခွဲပေးရတာမလာကြွားနေသေးတယ်ကြွားတာလေကြည့်ကြွားမကြွားတဲ့ကကြွားတော့ဟိုမာဂန္ဒီပရပိုက်ကြီးကိုမြတ်စွာဘုရားဟောတယ်လို့ပြင်းတယ်မင်းကွာတဲ့မင်းအဖြစ်ဟာသူကသွားပြီးတော့ကလည်းဘုရားကြွားတာဟုတ်ဗျာရှင်ကြီးခေါ်တာမှာတဲ့တပည့်တော်အရှင်ဘုရားတို့ပြောတဲ့လောကနိဗ္ဗာန်ဆိုတာရပြီဆိုပြီးတော့ဘိုက်ကြီးဘုံဘုံနဲ့တီးဗျာဟုတ်ပါဗျာဟင်သူ့ကျမ်းမာရေးကောင်းတဲ့အနာကင်းနေတဲ့ဟုတ်ပါဗျာဟုတ်လားအရုံးကြမှန်တက်ပြီးတော့သူကဘုရားသွားကြွားတာဟုတ်ပါဗျာဩအတော်ခက်တဲ့ပုဂ္ဂိုလ်ပါလားမင်းဖြစ်ရပါနဲ့သူလည်းဆိုတော့မွေးကလေးကကန်းလာတဲ့ဇုံလုံးကန်းကိုလူနောက်တယောက်ကစီစံမှနှစ်ပေါင်းအစိတ်30လောက်သုတ်ထားတဲ့လက်သုတ်ဘွားကြီးမဲတူနေတဲ့လက်သုတ်ဘွားကြီးကိုတခါတည်းမှာပဲဒီအတွေ့ရောင်လေးကမင်းနဲ့လိုက်တယ်ကွာလို့ဝိပေးလိုက်တာကိုမင်းကမမြင်မဲနဲ့ရွာလိုက်လိုက်ပြီးတော့တခါတည်းဟိုလူတွေလဲဟေးမင်းဒီငါသားလေးနဲ့ဒီရောင်လေးနဲ့လိုက်ဘူးလားကွာဟင်ဟုတ်ပါဘူးဗျာဟိုဘက်တွေ့လိုက်ပြန်တော့ဟေးတငယ်ကြီးမင်းငါသားလေးနဲ့ငါဒီရောင်လေးနဲ့လိုက်ဘူးလားကွာသူကသူတော့ဟုတ်တယ်တည်းနေတာပဲအစုံကြီးအမဲကြီးဝေ့ပြီးတော့လေခင်ဗျားတို့ကောင်းတဲ့လူကမြင်တဲ့အခါကျတော့ဒီကောင်ခက်လိုက်တာလက်နီးစုပ်ကြီးဝေ့ပြီးတော့ဟုတ်လားဒီခင်ဗျားတို့လည်းမျက်မှန်တက်ပြီးလိုက်ကြွားနေတာအဲ့လိုမရောမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာစဉ်းစားတော့ဟိုက warning ပေးနေတာမင်းမျက်စိလေးပဲမင်းဟိုတုန်းကမျက်စိမျိုးမုံတော့ဘူးမုံလာပြီးမင်းသတိထားနားလဲဟိုတုန်းကနားမုံတော့ဘူးမင်းသတိထားသွားလေဟိုလုံးကသွားမုံတော်ဘူးမင်းသိတာအဲ့တော့ဟိုကဝန်နေပေးနေတာဒီကအရေးတော်မလို့မှန်ပါဗျာအဲ့ဒါဘာလို့စင်ကြီးစင်ကြီးမလေးဘာလို့ခုပြောလို့ပြောမှမသိဘူးစင်ကြီးလွယ်လွယ်ချာနေစင်ကြီးကဥပမာပေးနေတာဟုတ်မှန်ပါဗျာစင်ကြီးကအိုလို့အိုမမသိဘူးတဲ့ရှင်ကြီးအိုလို့အိုမမသိတယ်လို့ဟောဒီတတ္တဝါတွေအားလည်းပဲဥပမာပေးနေတာဥပမေးရဟန်တော့ခမားတို့တော်တော်ထူသေးတာပဲသရဝါဒဝေကပါဟေတော့
Sara di hudo le om bien taika adi pi we. Hola. Sara wada we gaba hedol. Sara di hudo le om bien taika adi hoga wabi we. Ekan de kudo mahantan jiwa do tara aini do orum ja de se we. Galilean yon biao nai legge de wani we. Outari don the pampian we techinga not the kikira. Maswan nine no good day. Taneda Najaro, Siniga, I need a kuma as I shall put by the day. I need a kuma as I shall put a kajaro. I need a simbido as a brahma. Nobody, she didn't will love you. Nobody, a kajaro, Sinia, to go to Olo Omama, Madi, they went there. Oh, the number of the Kong attend Yoga Lai, the Kanabo. May do up. Mamma, but do I leave? Eva, Siva, Siva, pretty singing, she did it. Mamma Jabu, yeah. You don't say it goes out of yonder, a Kajaro. Nobody got too long, you bother there. Oh, the noble lovely, go tell young de la ye. The canab, oh, a mango, maja de boo. The duvale. Oh, Hadiello, your mother, Bobo, the daughter there, no. The leader of Pia, the good mother, Bobo, what? Dotted up, lay low your mother, Bobo. George Hallo, the young mamma, the Miaro, eh? Hola. เออสินีอ่ะมันไม่จับรู้เด้ดกาจีดิดกามาจีดิสินีมันไม่จับตะโลกะเค้าเนี่ยโหละตริฐานเนาะเออดีขันธ์จีอจองอยู่พี่รอดกาจีดิดกามาจีดิปัญญาตัดแต่ปุคควะแลปัญญามันบ่เปียงาโลบดุตัดตะแลงาโลบดุญัดตะแลองค์สารณะเจวะฉันตาแลปุคควะแลงาโลบรุษาနိုင်แลงาโลบดุเว่နိုင်แลงาโลไตจีตายีเนี่ยบดุเนနိုင်ตะแลต้อยงไตยงลุญะอเผ่มตันตะโลโลโหยล่ะมันเดนี่ดามันเดนี่ดาขันธ์จีโอเมยูยวินนี่เดตะบอตุเนเนมาไม่สิ้นดาวตะเทยขันธ์ละดิไดนี่ดาละ
ဒီကြီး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 ကြီ
ုံးယုတ်ပြည့်စည်ပြီးတော့လာလာလေမှန်ပါဗျာအခုခမရတို့ပဲကိုကိုကိုမန်းနေဒီသမ်းပါဦးငယ်မူငယ်ယုတ်တွေပြောက်ဦးမူအိုယုတ်တွေပေါက်ပြီးတော့လူချင်းမတူသူချင်းမမြတ်ဟုတ်ပါဗျာအရှင်ဘုရားတပည့်တော်တို့အိုရာမြတ်ဓာတ်စာကြအနာပဲတော်တော်ခရွင်းတွေ့တယ်နဲ့တူတယ်ဘာကြီးပြောနေတာပဲလို့မအောင်မေးပါနဲ့ကလေးတွေရဲ့ဆံမယအဖြူလားအနဲ့လားခင်ဗျားတို့ဆံမယအနဲ့လားအဖြူလားအဲလူချင်းမတူတော့ဘူးဟုတ်တော့မဟုတ်လားကလေးတွေမျက်စိကမျက်မှန်တိုက်ရသလားခင်ဗျားတို့မျက်စိကလူချင်းမတူတော့ဘူးဆိုရင်အဲ့ဒါတွေပြောနေတာပဲနားလဲတခွန်းခေါ်လဲအေးမလုံးနှခွန်းခေါ်လဲအေးမလုံးနဲ့ဘာဖြစ်နေမှန်းကိုမသိဘူးကလေးတွေကလေးတွေကတခါတည်းမှလစ်လို့ပါလိုက်တာမှသူတို့မှပြန်တခွန်းပြောလဲအေးမလုံးတခွန်းပြောလဲအေးမလုံးနဲ့မလီထုံပေးလုံပေးနားပေးစတိဟင်အနာသာကျွန်းအလယ်မနတ်ပြုံမနုဖုံမနတ်ဘလို့ဖြစ်ကုန်တာအေးအဲ့ဒါလူချင်းသူချင်းမတူတော့ဘူးငယ်ငယ်တုန်းကကလေးတွေလိုပဲကလေးတွေကတခါတည်းလေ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 းနဲ့ပြေးလို့လွှားလို့ခုံလို့ပေါက်လို့ခင်ဗျားတို့ပြေးနိုင်လွှားနိုင်သေးလားမောင်းခေါက်လဲလုံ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 ဟမ်ဒီကမောင်းကနှစ်ချက်ခေါက်နေဟိုမှာတခါတည်းလာနေတာလက်စီကလည်းမကောင်းနားလည်းမကောင်းသွားလည်းမကောင်းခါလည်းမကောင်းဒီလိုလုံးလဲ
အာမကောင်းတာမရှိတော့အဲ့ဒါကိုမဟာမကြသေးဘူးမယ်သူတော်မလူချင်းမတူသူချင်းမမြဖြစ်နေတာမှန်ကြတော့အမေတို့ဘေတို့တာရည်သမီးစီပွားရေးနဲ့ရောင်းရွေးရေးနဲ့ဝင်းမပါပါနဲ့တော့ဟိုအိမ်ဦးကမှဘုရားနဲ့ဘုရားနဲ့နေသားမှအမေတို့ဘေတို့ရဲ့သာသမီးတွေကအမေမကြည်နပ်ဘူးမင်းတို့ကငါ OB ဆိုပြီးကြောင်ထိုးတာလားကွာမင်းတို့တပြုံမှုရတဲ့တွေတမကြီးကိုငါတယောက်တည်းလှုပ်ကျွေးနေတာကွာမင်းတို့လှုပ်ကျွေးရတဲ့လက်ကြမှာငါတို့ကြောင်ထိုးတာလားကွာမင်းတို့ကတော့ OB ချင်းလို့လားကွာမင်းတို့မြဲမြဲမှလိုက်ပါကွာနှပြိုတန်လာတော့နအိုးပေါင်ကျိုးတော့ရှိပါသေးတယ်ကွာဆိုတော့ကြည်စံကိုကိုကိုဘာနဲ့နိုင်ဘာနဲ့နိုင်လဲမယိုင်းမယိုင်းမယိုင်းသူများနိုင်ရိုင်းမယ်သူကတော့နိုင်တော့အဲ့ဒါကိုသူ့မှာဒီလိုပြောလိုက်ရတာကိုပီတိဖြစ်ပြောလိုက်ရတာပီတိဖြစ်နေတာသူဘာဖြစ်သွားလဲဆိုတာကို तू မစဉ်းစားမိဘာဖြစ်သွားလဲမပြောနဲ့တော့တော်ရှက်เสียကြီးမပြောနဲ့တော်တော်ရှက်เสียကြီးအဲ့ဒါလူကြီးသုံးတဲ့စကလုံးဟုတ်ရဲ့လားဟေးမမကြရင်ဒီလိုပဲတဲ့အခုရှင်ကြီးမှာနှုံးခွက်တွေကဒူကောင်းလောင်းမြုပ်လာပါပြီသို့တော်လည်းပဲဒီလောင်းနှုံးခွက်တော့ကုန်းဝတ်ထဲရုံးတတ်ရင်ခဏပါပဲဒီလိုနဲ့ရှေ့တိုးပြီးစားသွားလိုက်တာနောက်ဆုံးတော့အစာလဲဝတက်မယ်လဲလို့ပေါ့တခါတော့ဘိုက်တဲ့ဝက်လောင်းနှုံးကမြုပ်ပြီအဲ့ဒီကြတော့မှကုန်းအပ်တဲ့ရုံးတက်မယ်လဲလုတ်ပါရောတဲ့တခါတဲ့ရေတဲ့ရေပေါ်မှာစင်အိုးကြီးတစ်လုံးလှိမ့်ထားတယ်လို့ပဲတဲ့လိမ့်နဲ့ညာဘက်လက်ကလေးနှုတ်မဲလို့အာပြူလိုက်ကြံတဲ့သုံးချောင်းကဒဲဘက်လက်ကလေးနှုတ်မဲလို့အာပြူလိုက်ကြံတဲ့သုံးချောင်းကညာဘက်ခြေထောက်ကလေးနှုတ်မဲလို့အာပြူလိုက်ကြံတဲ့သုံးချောင်းကဒဲဘက်ခြေထောက်ကလေးနှုတ်မဲလို့အာပြူလိုက်ကြံတဲ့သုံးချောင်းကလှုပ်လေလှုပ်လေပါဗျာတဲ့လူကိုမရဘူးအဲမန်းနဲ့ထန်းနဲ့လုံနေတဲ့ရှင်ကြီးရှင်သာပြဒကာကြီးတွေဒကာမကြီးတွေလည်းမန်းနေရတက်နေဟုတ်လားဟေးမန်းတက်တတ်တယ်နော်အခုရှင်ကြီးမန်းတက်နေတာလုံလေမြုပ်လေဖြစ်နေပါပါဘုရားရေဦးလားဖြစ်ပါပါဘုရားအခုတကယ်ပြက်ကတက်တော့ရသေးလားမရပါဘူးမရတော့ဘူးတဲ့ဒကာထဲမှာပဲယုံမင်းယုံများတော့လည်းပဲရေပေါ်မှာအိုးကြီးတလုံးလိမ့်ထားတယ်လို့လိမ့်နဲ့ယုံလို့မရတဲ့အဆုံးပြတော့မှာဩငါအာအင်မလာတွေကုန်ခန်းပါပေါ့လားငါခန္ဓာကြီးအိုမင်းယိုရင်းပါပေါ့လားတဲ့တက်လို့မရနိုင်တော့ပါလားအေးငါဘဝငါအကြောင်းကောင်းတယ်လို့ပဲရှိပါသေးတော့လေဆိုပြီးတော့မယုံတော့ဘူးမတက်တော့ဘူးတခါတော့ဘုတ်တိုင်ထိုင်းနေတော့ရှင်သာနော်တခါကြီးတွေဒကမကြီးတွေလည်းဒုနည်းလည်းကောင်းပဲဟိုငငယ်တုန်းကလည်းသာရေးသမီးရေးစီးပွားရေးရောင်းရေးဝယ်ရေးတွေလည်းလုံးအခုသူတော်ကောင်းအလုံးလုံးမဲ့ကြံတဲ့အခါကျတော့အင်းမျက်စိကမကောင်းတာမကောင်းသွားမကောင်းခါမကောင်းဒူးကမကောင်းခန္ဓာကိုယ်တစ်ကိုယ်လုံးကမကောင်းတဲ့အခါကျတော့အင်းငါသူများနဲ့တူတာမဟုတ်ဘူးတဲ့ရိတ်သားသွားလို့ရှိရင်ငါအတွက်နဲ့သူများတွေဒုက္ခရောက်လိမ့်မယ်ဒါကြောင့်မလို့ငါမသွားတာပဲကောင်းပါလေဆိုပြီးတော့အိမ်မှာခါရထိုင်းနေတော့လားဘယ်ဟုတ်မလဲပြလူဆိုတာလေခွက်ကြီးကြံအလံမလဲယောက်ျားတို့လုံးလားသေကာမလျှော့ရောင်းနေသည်မြကြိုးစားမှာအခုတော့ဘုတ်တိုင်ထိုင်နေတယ်ဆိုတော့ရှေ့ပဲတော့ရောက်အောင်ပါရောက်ပါပါခင်ဗျာရုံးနိုင်ကန်နိုင်တဲ့အချိန်တော့ ਆ လဲပဲကိလေသာခိုင်းတဲ့အလုပ်တွေရုံးကန်လုံနေတာမှန်ပါပါခင်ဗျာဟုတ်ရဲ့လားမှန်ပါပါအသက်ကြီးမှရုံးဖို့ကြံတော့လဲကြီးပါပြီဆိုပြီးဘုတ်တိုင်ထိုင်တော့ဘယ်မှာရောက်เสียရှိတော့မှန်ပါပါခင်ဗျာရှင်းသားတော့တညို့တချို့တချို့အဲ့ဒီလိုဘုတ်တိုင်ထိုင်နေတာတွေလဲဦးပင်းတို့တွေ့ဘူးကြုံဘူးပါတယ်မှန်ပါပါမထိုင်မှနေဗျာရနိုင်သည်မြရုံးပါဟုတ်ပြီလားအေးအဲ့ဒီလိုရှင်ကြီးနှုံးဘွားထဲမှာလိမ့်နဲ့နစ်ပြီးတော့နေတာကိုတိုင်းယူပြည်သားတွေကမြင်ရတဲ့အခါကျတော့ကဲ့ရဲ့စကားတွေပြောဆိုကြမှန်ပါပါဘုရားမဟာဇဏောလူများအပေါင်းဒီမဟာဇဏောတိုင်းယူပြည်သားလူအများဒီတန်ထိုးရှင်ကြီးရဲ့အဖြစ်ကိုဒိဋ္ဌဝါတွေ့မြင်ရ၍ဧဝရူပောဘိနာမဤသို့သဘောရှိသည်လိမြည်တော်ဟတိစင်ပြောင်းကြည့်သည်ဧဝရူပောပိဤသို့သဘောရှိသည်လိမြည်သောဆိုတာတခြားတော်တာမဟုတ်ဘူးအေးပါဝေယကဆိုတဲ့နာမည်တစ်လုံးနဲ့နေတဲ့စင်ပြောင်းကြီးမှန်ပါပါ
အမတမအာအင်မလာတွေကြီးမာတဲ့ဆင်မြောင်ကြီးတိုက်ပွဲတရားကိုအောင်ပွဲတရားရအောင်တိုက်နိုင်တဲ့ဆင်မြောင်ကြီးဘယင်းမင်းမြတ်ကြီးရဲ့အထုတလဲခွင့်ရေးတွေပေးခြင်းကိုခိုင်တဲ့ခံရတဲ့ဆင်မြောင်ကြီးဒါပြောတာဧဝရူပောပိနာမဤသို့သဘောရှိသည်ဒီမြည်သောဟတ်ဒီဆင်မြောင်ကြီးသည်ဤမန်ဒုဗလာဘာဝံဤအမရှိသည်ဤအဖြစ်သို့ပါတော်ရောက်ခရလေပြီမှန်ပါဗျာ။ဩရှင်ကြီးအားလေကုန်ခမ်းပါပေါ့လားတဲ့ဒီနှုံးပွဲထဲကတော့မှကုန်းအပ်တဲ့ယုံမတဲ့နိုင်တော့ပါလားမှန်ပါဗျာ။ဤဒီသို့ကထံကရဲ့တင်းညိုအတင်းဆိုသောစကားကိုသမုဋ္ဌာပေတိဖြစ်စေ၏။တိုင်းသူကြည်သားတွေကဝိုင်းပြီးတော့ကရဲ့တင်းဆိုကြအဲ့ဒါဘယင်ကြီးကြားတဲ့အခါကျတော့မှရာဇာရှင်မင်းကြီးသည်တံပိုးတိန်ထိုဖြစ်ပုံချင်းရာကိုသုတ်တော်ကြားသိရ၍ဟထံစရိယံစင်နှိမ့်စရာကြီးကိုအာနာပေတိစေခိုင်းလေ၏အာစရိယဩစင်နှိမ့်စရာကြီးကိစ္စသွားတဲ့ကြီးတံဟတိန်ထိုငါရဲ့ဘာဝရကအမိရတဲ့ဆင်မြောင်ကြီးကိုကလလာတွညွန်ပြောင်းမှဥဒ္ဒရာဟိမရရအောင်ထုတ်ဆောင်လေလောပါရှင်နေဆရာကြီးတဲ့ငါရဲ့ဘာဝရကဆင်မြောင်ကြီးညွန်ပွဲတဲ့နေနေတယ်ကြားတယ်ဒါကြောင့်အသင်းသည်အဲ့ဒီညွန်ပွဲတဲ့ကကုန်းဝတ်တဲ့ရုံးတဲ့အောင်ကြံဆောင်ပြီးတော့တင်ရမယ်ပါရဒီတော့ရှင်နေဆရာကြီးကပညာရှိကြီးပါရဟုတ်ရဲ့လားအင်းရှင်မင်းကြီးကဒါတင်ရမယ်ဒါပြောတာသူရှင်ကြီးကရှင်ပြောမဟုတ်တော့ဘူးရှင်အိုကြီးတဲ့အာယမလာတွေယိုယွင်းပြီးတော့နေပြီဟုတ်ရဲ့လားအေးဒီတိုင်းမောင်းတင်လို့တော့ဘယ်နည်းနဲ့မှကုန်းအပ်တဲ့ယုံတဲ့နိုင်မှာမဟုတ်တော့ပါဒါကြောင့်မလို့အသင်းမင်းကြီးရဲ့ရှင်ကြီးကိုကုန်းအပ်တဲ့ယုံတဲ့အောင်တင်ရမယ်ဆိုရင်ကျွန်တော်မျိုးကိုအသင်းမင်းကြီးရဲ့စိတ်အင်္ဂါ၄ပါးခန္ဓာ၅ပါးကဲဒီလိုဆိုတော့ရှင်ကြီးကုန်းတဲ့ယုံတဲ့နိုင်ဖို့အရေးကြီးတဲ့ယူစေပေါ့ဗျာအဲ့ဒီစိတ်အင်္ဂါ၄ပါးလဲရပါဘောဆင်းနေဆရာကြီးကညာတွင်းချင်းတိုင်းတပါးကရန်သူစစ်တပ်တွေဝစ်တဲ့ချောက်ဝေတန်စာတွေတခါလဲအပြီးချုပ်ပါနာနေမိုးတော်အလင်းရောက်တဲ့အခါကျတော့မှမိမိစစ်တီတော်တွေကိုတိုင်းတပါးကရန်သူစစ်တပ်ဝစ်တဲ့ချောက်ဝေတန်စာတွေဝစ်ဆင်ပေးပြီးတခါလာရှင်ကြီးမြင်တော့တဲ့နေရာခလန်းလန်းကနေပြီးတော့ရှင်မြေအရမတီးခတ်အပ်တဲ့စီမောင်းဘင်္ဂရာတွေတီးပြီးတကလာဝိုင်းဟေဝိုင်းဟာဆိုပြီးတော့တကလည်းတက်လှန်တာပေါ့ဗျာသောထိုစင်နေဆရာကြီးသည်တသမိန်ဌာနေထိုအရ၌သင်္ဃာမတီတန်ရှင်မြေဥကိုဓာတိတဝါပြ၍သင်္ဃာမပေရင်စိမြေရ၌တိခတ်သောစီကြီးကိုအာကောတာပေတိတိခတ်စေ၏တက်လာလိုက်ပါပါဒီတော့မှတကားတဲ့ဟိုတော့ကတော့ဘုဒ္ဓံတိုင်ပြီးမျက်လုံးလေးမေ့ပြီးတော့နှုံပွဲထဲဘုဒ္ဓံတိုင်ပြီးနေတဲ့ရှင်ကြီးစီမောင်းပင်ခရသန်နေကြတဲ့အခါကျတော့မျက်လုံးလေးအသာဖွင့်ကြည့်လိုက်တဲ့အခါတကားရင်စိအင်္ဂါ၄ပါးနဲ့တကွာရန်သူတွေသူ့ဝိုင်းနေတာမမြင်ဘူးလားမြင်အဲ့ဒီလိုမြင်လဲမြင်ရရောငါအသက်မဲ့ပြက်မဲ့ရန်သူတွေဝိုင်းရံပြီးတော့လာပါပေါ့ကလားဟာဒီတဲ့တိုက်ပွဲတရားကိုအောင်းမွေးတရားရအောင်တိုင်နိုင်တဲ့ပါဝေယကဆိုတဲ့နာမည်တစ်လုံးနဲ့နေတဲ့ဆင်မြောင်ကြီးဘယင်းမင်းမြတ်ကြီးရဲ့အထူးတည်းလဲအခွင့်အရေးပေးခြင်းကိုခံရတဲ့ဆင်မြောင်ကြီးဒီနေ့ဒီချိန်ခါကျမှဟောဒီရန်သူလက်တွင်မှဇက်စင်းပြီးတော့အသေးခံလိုက်ရတယ်ဆိုလို့ရှိရင်ငါတမိုင်းနဲ့မကောင်းဘူးငါအရှင်သခင်ဖြစ်တဲ့ဘယင်ကြီးရဲ့တမိုင်းကြောင့်လည်းမကောင်းပဲရှိအောင်မယ်ဒါကြောင့်ဟောဒီရန်သူလက်တွင်မှာတော့ဇက်စင်းလို့အသေးမခံပါပဲနဲ့ကြံရှိတဲ့အာဝင်ဗလနဲ့အစွမ်းကိုဂုံအပ်တဲ့မရောက်ရောက်အောင်ရုံးတယ်ပဲဆိုပြီးတကားလားဟာဒီစင်မြောင်ကြီးဒီမာနဇာတိကိုမာနကြောင့်ဖြစ်တော့မှန်မှန်သူတို့အသက်တော့မခံဘူးငါအာဝင်မချန်ရှိတဲ့အာဝင်မလားနဲ့ကုန်းထက်မရအရရုံးတယ်မှန်ပါပါဒီမှန်မျိုးကရှိတဲ့နယ်မှန်လို့ခေါ်ပါတယ်မှန်ပါပါခင်ဗျားတို့လည်းပဲဘုရားစာတော်အရိယာပေါင်းကိုတော်ကောင်းတွေတော်ပခုံးနှစ်ဖက်ကြားကောင်းပေါ့ဒီသမီးဒီဟိစာဒီတရားအထုလို့ဒီနိဗ္ဗာန်ရောက်သွားသေးတာမှန်ပါပါငါတို့လည်းပခုံးနှစ်ဖက်ကြားကောင်းပေါ့ဒီသမီးဒီဟိစာဒီတရားအထုနေတာဒီရှင်မြတ်တွေရောက်တဲ့နိဗ္ဗာန်ငါတို့ဘာလို့မရောက်ရမှာလဲစူးစမ်းရင်ဒီမှန်မျိုးကမရှိတဲ့ငါရှိတယ်ဟေးအခုဒီမှာရှင်ကြီးလည်းပဲ
ဟာဒီစင်မြောင်ကြီးဒီမာနာဇာတိကိုမာနာကြောင့်ဖြစ်တော့ဝေရင်နှုတ်ထာရအဟုံပြင့်ထလာသည်အဟုံပြင့်ထလာသည်ရှိတော့ထလေကြီးကုန်၌ပတိဋ္ဌဟီကောင်းစွာမတွေ့တီးခဲ့ပါပြီ။အာပါပြောကောင်းမလဲတခါတည်းမှာပဲအတွင်းအားတွေတုံးနေပြီးတော့ရုံးတက်သွားလိုက်တာဘွမ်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 နဲ့တခါနဲ့တခဏချင်းကိုကုန်းဝတ်ထဲမရောက်ဘူးလားရောက်ပါ။ရောက်သွားတာပေါ့တဲ့။ အဲ့ဒီရောက်သွားတာကိုဘုသူတွေမြင်ပါတယ်လို့မေးတဲ့အခါကျတော့သာဝတိပြည်တဲ့ဆွမ်းခံကြတဲ့ယဟန်တော်တွေကမြင်ရပါတယ်။မြင်ရတဲ့အခါကျတော့အဲ့ဒီအရှင်မြတ်တွေဆွမ်းခံပြန်ရောက်တဲ့အခါဘုရားလျှောက်တယ်။ဘိက္ခုယဟန်တော်တို့ဒီတန်ကာရဏထိုအကြောင်းကိုဒိဋ္ဌဝါတွေ့မြင်ရ၍ သာသူမြတ်စွာဘုရားအာရောစေတုံးလျောက်ကြကြလေကုန်၏အဲဒီလိုလျောက်ကြလိုက်တဲ့အခါကျတော့ဘုရားကိုရောင်မြတ်ကြီးကအကြောင်းပေါ်တော့ဟောဒီအကြောင်းကိုအကြောင်းပြုပြီးတကားလာစင်ကြီးကုန်းဝတ်တဲ့ယုံတဲ့အကြောင်းကိုအစွမ်းပြုပြီးတကားလာငါသာတော်တွေကိုတရားတော်ဘုရားဟောရရင်ကောင်းမယ်ဟုတ်လား အဲ့ဒီတော့မှမြတ်စွာဘုရားကအဲ့ဒီစင်ကြီးကုန်းဟတ်တဲ့ယုံတဲ့တာကိုအကြောင်းပြုပြီးတကားလာယဟန်တော်များကိုတရားဟောကြပါသည်တထာမြတ်စွာဘုရားသည်ဘိကဝေယံတို့များဟောချက်သားတို့တထာမြတ်စွာဘုရားသည်ဘိကဝေယံတို့များဟောချက်သားတို့ဒေနဟတိနာထိုစင်မြောင်းကြီးသည်ပကတိပင်္ဂါဒုက္ခတို့ပကတိညွန်ပြောင်းမှအတ္တမိမိကိုယ်ကိုအုပ်တဲ့တော့ထုတ်ဆောင်၏ တုံမေပနာသင်ချင်သားတို့ဒီကကိလေသာဒုက္ခကိလေသာတိဟူသောညွန်ပြောင်း၌ပက္ခန္တာနိမ့်ညွေနေကြလေကုန်၏ချစ်သားတို့ရှင်ကြီးသည်မိမိကိုယ်ကိုပကတိညွန်ပွဲထဲကထုတ်ဆောင်ပြီးတော့သွားသလိုတဲ့ချစ်သားတို့ကြတော့ကိလေသာညွန်ပွဲထဲမှာနေနေပါတယ် အဲ့ဒီလိုကိလေသာညွန်ဘွယ်ထဲမှာနစ်ပါတယ်လို့မေးတဲ့အခါကျတော့အာယုံ၅ပါးကာမဂုဏ်တရားတွေရဲ့နောက်ကိုလိုက်နေကြလို့အစားပြောခဲ့တယ်နော်အစင်းယူပါယုံလေးတခုမြင်လိုက်တယ်ဆိုရင်မြင်ပြီးမြင်ုံလေးရတ္တမဟုတ်ဘူးမြင်ပြီးရင်ခင်နာဘသူပါလဲဟောတဏှာဆိုတာတခြားလားကိလေသာကိလေသာဆိုတာဘွယ်ပဲဗျာအဲ့ဒီဘွယ်ထဲနစ်သွားလား ဘုသူနောက်လိုက်လို့နစ်တာလေအာယုံ၅ပါးကာမဂုဏ်တရားနောက်လိုက်လို့နေရပါသည်အကမြင်ပြီးရင်ခင်မဲ့ခင်ပြီးရင်ဘာဖြစ်မလဲဆွဲလန်းပြီးရင်အဲ့ဒါဆိုရင်တော့ကိလေသာပွေတဲ့နစ်ပြီပေါ့ဗျာဒါကြောင့်မို့ရှင်ကြီးပဂရီနှုံးပွေတဲ့မှာနစ်နေသလိုခြေသားတို့ဒီလည်းပဲကိလေသာတည်ဟူသောနှုံးပွေထဲမှာနစ်မြုပ်၍နေကြလေကုန်၏ ဘေကဝေယံတို့မြာဟုတ်ချက်သားတို့ဒိနာဟာဒိနာထိုးစင်မြောင်းကြီးသည်ပကတိပင်္ဂါဒုက္ကတောပကတိညွန်ပြောင်းမှာအတ္တမိမိကိုယ်ကိုအုပ်တဲ့တော့ထုတ်ဆောင်၏တုံမေပနာသင်ချေသားတို့သည်ကဒုက္ခကိလေသာပက္ခန္ဓာကိလေသာတိဟူသောညွန်ပြောင်း၌နိမ့်မြွေနေကြလေကုန်၏ဟုတ်ရဲ့လားမှန်ပါဗျာညာတော်တွေကပဲယောဂီတို့ကပဲတဲ့နေနေကြ တုံမေပနာသင်္ချေသားတို့သည်ကကိလေသာဒုက္ခကိလေသာတိဟူသောညွန်ပြောင်း၌ပက္ခန္ဓာနိမ့်ညွေနေကြလေကုန်ဒါသမထို့ကြောင့်ဒါသမထို့သို့ကိလေသာပွေထဲမှာနစ်ပြီးတော့နေတဲ့အတွက်ကြောင့်မို့လို့ယောနီသောသင်သောကြောင့်အပြင်ဗရဟိတဝါလုံးလာပြုတ်၍ဝါဝိပဿနာလုပ်ကိုကြည်ကြံကြိုးကိုပွားများအားထုတ်၍ ကိလေသာပွေထဲမှာနစ်နေတဲ့အတွက်ကြောင့်မို့လို့ယောနီသောသင်သောအပြင်နှလုံးသွင်းမှန်ပြီးတော့အသည့်အသည့်အားထုတ်ရမယ်ပေါ့ဗျာ။ယောနီသောသင်သောကြောင့်အပြင်ဗရဝိတဝါလုံးလာပြီးဝါဝိပဒနာလုံးကြီးကြံကြိုးကိုပွားများအားထုတ်၍ဟုတ်ပြီလား။တုံမေပိသင်ချင်သားခြေသမီးတို့သည်လည်းပဲ တတော်တို့ကိလေသာတိဟူသောညွန်ပြောင်းမှာအတ္တနာမိမိကိုယ်ကိုအုပ်ဒရထထုံဆောင်ကြကုန်လောဟုတ်ကဲ့လားဒါဖြင့်ကိလေသာတိဟူသောညွန်ပွဲတဲကထုံဆောင်ရမယ်ဆိုတော့ဘုရားဟောတာကတော့ပါဠိတော်နဲ့ပြီးရောပေါ့ဗျာသို့သောယောဂီတို့ကတလောင်းနဲ့သဘောမကျနိုင်သေးဘူးဆိုတဲ့အခါကျတော့
ဆရာတော်ဘုရားကြီးဥပနိဒိယနဲ့ကိရိတာနှုတ်ဘွယ်ထဲကယုံတဲ့ပုံလေးနဲ့ပြောပါဘုရားဆင်ကြီးကကိရိတာနှုတ်ဘွယ်ထဲဗဂတိနှုတ်ဘွယ်ထဲမှာနင်းနေတဲ့အချိန်ဟာအချိန်မှာရန်သူတွေတွေ့တာနဲ့တခါတည်းကုန်းထဲယုံခဲ့ဘုရားဟုတ်ရဲ့လားဘုရားအဲ့ဒီယောဂီတို့လည်းပဲကိလေသာညွန်ပွဲထဲကနေနိဗ္ဗာန်ဒီဟူသောကုန်းအထက်ရုံတက်ချင်ပါလေဆိုရင်ယန္တုမြင်အောင်ကြည့်ရဲ့ဟုတ်ရဲ့လားမှန်ပါပါဘုရားယောဂီတော်အခုရထားတဲ့ခန္ဓာ၅ပါးမှာယန္တု၄ယောက်ဝိုင်းနေမှန်ပါပါဘုရားယန္တုဘယ်နှယောက်ဝိုင်း၄ယောက်ဝိုင်းပါဘုရား၄ယောက်ကဘသူတွေလဲမေးတော့လိုက်ဆိုကြည့်သားမှာဇာတိယန္တုဇာတိယန္တုဇရာယန္တုဇရာယန္တုญาติယန္တုမရဏယန္တုယန္တုဘယ်နှယောက်ဝိုင်းထားလဲဘယ်သူတွေလဲမေးတော့ဓာတိယန္တုဓရာယန္တုဓာတိယန္တုမရဏယန္တုဒါယောဂီတို့အတိခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းအဲ့ဒီယန္တုလေးရောက်အဝိုင်းခံနေရဟုတ်တယ်မလားဒါဖြင့်ဒီယန္တုတွေဒီယန္တုတွေဝိုင်းထားတဲ့အတွက်ကြောင့်ဒီယန္တုတွေရဲ့လက်ကလွတ်အောင်ပြေးမယ်ဆိုရင်ဟောဒီမှာမက်ကင်လန်းကပြေးတဲ့ဘယ်လန်းကပြေးမလဲယန္တုဝိုင်းထားလဲယန္တုတွေလည်းဝိုင်းထားတယ်ဒီမှာပြေးပေါ့လန်းလဲတိနေပြီတွေ့နေပြီဓာတ်ကိုမပြေးပဲနဲ့ခင်ဗျားတို့ယန္တုလက်တွဲဇက်စင်းပြီးအသေးခံရတယ်ဆိုရင်ခင်ဗျားတို့တမိုင်းလည်းမကောင်းဘူးဟုတ်ပါဘူးခင်ဗျားနေတော့ဆရာသမားတွေရဲ့တမိုင်းလည်းမကောင်းပါဘူးရှင်ကြီးထုံနှလုံးမူပြီးယုံသားမှာတက်ဆမ်းမှာတခါကြီးတွေ့ကြမှာဟုတ်ရဲ့လားဒါပြင်းရဲ့ဘယ်လိုယုံတရားမလဲဟောဒီခန္ဓာဝဉာဏ်နဲ့ကြည့်တော့ယန္တု၄ယောက်ဝိုင်းရံထားတာမတွေ့ရဘူးလားတွေ့ရတယ်ဗျာရတဲ့ခန္ဓာကြီးကယန္တု၄ယောက်ဝိုင်းရံပြီးတော့နှိမ့်ဆက်ခံနေရခြင်းကြောင့်ဘာသင်္ဆာသာမန်ပါဗျာမြင်းနဲ့ညာကသာမန်ပါဗျာအဲ့ဒါပြေးလမ်းမယ်အဲ့ဒီမဂ္ဂင်္ဂိုလ်သာဘာဝိတာဘုဒ္ဓိကတချိန်ပါများစွာပွားအဲ့ဒီယန္တုလက်တွင်းကလွတ်ကင်းပြီးတော့ကိလေသာဘွတ်မှလွတ်မြောက်ပြီးတော့နိဗ္ဗာန်တိကုသောကြီးကုန်းထက်ရောက်ပါမှန်ပါပါဘုရားဟုတ်ရဲ့လားမှန်ပါပါပြီးတော့ခန္ဓာဝိညာဉ်နဲ့ကြည့်ယန္တုလေးယောက်ဝိုင်းရံပြီးတော့နှိမ့်ဆက်နေခြင်းကြောင့်ဘာသစ္စာမှန်ပါပါဘုရားညီနဲ့ညာကမှန်ပါပါဘုရားကိလေသာဘွတ်ထဲကလွတ်မြောက်သွားတာကနိဗ္ဗာန်တည်းဟူသောကြီးကုန်းထက်ရောက်သွားတာကကဲဒကာကြီးတွေဒကာမကြီးတွေလမ်းကြောင်းကိုဖြောင်းနေတာပဲဗျာဟုတ်ရဲ့လားပြန်ပြောပါဦးမယ်ခန္ဓာကြီးကယန္တုလေးယောက်ဝိုင်းရံနှိမ့်ဆက်နေတဲ့အတွက်ကြောင့်ဘာသစ္စာမှန်ပါပါဗျာညီနဲ့ညာကမှန်ပါပါဗျာကိလေသာညွန်ဘွားမှလွတ်မြောက်သွားတာကမှန်ပါပါဗျာနိဗ္ဗာန်တည်းဟူသောကြီးကုန်းထက်ရောက်သွားတာကအဲကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးကတသမထုကြောင့်ယောနီတော်တင်သောကြောင့်အပြင်ပရဟိတဝါလုံးလာပြု၍အဒါနာမိမိကိုယ်ကိုတတော်ဒုကိလေသာဒီဟုသောညွန်ပြောင်းမှအဒါနာမိမိကိုယ်ကိုဥဒရထထုတ်ဆောင်ကြကုန်သောဤတိဤသောတဝမိန်ကြတော်မူပြီ၍ဣမံဂါထံဤဂါထာကိုအာဟမိန်တော်မူ၏အဘမဒရတာဟောတာသစိတ်တမနုရခတာအစရုတ်ခဲ့တဲ့ကားတယ်မှန်ပါပါဘုရားအဲဒီမှာဒါဒီအကြောင်းကိုပြဒီအကြောင်းပြုပြီးတော့ဟောရတာပဲမှန်ပါပါဘုရားအဘမဒရတာဟောတာသစိတ်တမနုရခတာဒုက္ခဥဒရတာတဏံပိကေတံနောဝကုံစေရောဘေကဝေယံတို့မြာဥစ္စတာတို့အဘမရရတာမမေမလျော့မပေါ့မတံတတိပဒံတရား၌ပြောပါမွေလျောကြကုန်သည်ဟောထဖြစ်ကြကုန်လောသစိတံဟောယုံတရားယုံပြည့်ကုန်လောဆိုင်မိမိစေရင်ကိုအနုရကထံဝိပဒနာတရားကြင်ကြံပွား၍ယင်ပါအောင်ဆောင်းဆောင်ကြကုန်လောယထာဥပမာပုံစိုးပလွန်ဤဟုမူကားပင်ကေလူရန်ခက်ခဲညွန်ပွဲထင်း၌တန်တော်လှုပ်လေမြုပ်လေကျွန်းဤဝေနေသောကုံဇေရောပဝေယကနာမဘောထင်အာအေယုံနိစင်ဝကြီးသည်ဒုက္ခကျွလို့ဘုအတွက်ခက်ခဲပြီးတော့ရှင်ညွန်ပြောင်းမှာအဒါနာမိမိကိုယ်ကိုဩဒရတိဤဝါအာသွန်ကျိုးကုန်ကျွအောင်တို့တကဲ့သို့ဧဝံတထဗမထာယုတို့အတုတုံမေပြီးသင်ချင်သားချက်သမီးတို့သည်လည်းပဲ
ထောက်ကကျုလို့ဘုအတွက်ခဲခဲပြီးတောင်းပြီးလေသာဒီဟူသောညွန်ပြောင်းမှာအတ္တနာမိမိကိုယ်ကိုဩဒရထာအာမန်ထုံးလျက်နှုတ်ထွက်ကြကုန်တော်ဩဒရထာဝိပဿနာတရားညာအသုံးပြီးတာကုံငါယုံထွက်လျက်ကုံအတ္တမြေမနဲ့တူတဲ့ခေမအငူကံတပဲ့သို လံတဲ့တော်မူနိုင်ကြစေကုန်သတည်း။သာဓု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 သာ
ဒီတော်မူကြလေကုန်သည်။အလုံးမဲ့ကိုစိတ်နှပြချမ်းမာချမ်းသာကြပါစေ။